ဟိုကျွန်တော်အဲ့တော့စိုးရင်သွားတာရှိတယ်ကျွန်တော်ကနည်းနည်းဟိုစရတာနည်းနည်းလွန်သွားတယ်လို့ကျွန်တော်ကိုကျွန်တော်လည်းသိတယ်ပေါ့နော်အဲ့ဒီအတွက်လည်းဟိုကျွန်တော်တောင်းပန်ပြီးသွားတယ်အဲ့ကျွန်တော်သိကျင်တာပဲပြောဗျာကျွန်တော်ချစ်လားမချစ်ဘူးလားအရင်ပြောဗျာရမ်းပေါ့ချစ်တာပေါ့အာပြီးရောဗျာချိန်နဲ့သွားကြီးအဲ့ဒါဆိုသူကအပြင်မှာလည်းအဲ့လိုအေးအေးဆေးဆေးနေရများတယ်ကျွန်တော်ကကြတော့အဲ့လိုမျိုးပျော်ပျော်ရွှင်ရွှင်နေရဆိုတော့နှစ်ယောက်ကတိုက်ကလုံးဝမတူကျွန်တော်တို့နှစ်ယောက်ရဲ့အပြင်ကဒီခင်မင်မှုကိုပြိတက်ကတွေ့သွားတာဆိုတော့သူတို့ပျော်ရွှင်ရတယ်လို့ဟိုဆိုလို့ရှိရင်ကျွန်တော်တို့ကကြည်နက်တယ်ပေါ့နော်အနုပညာလောကမှာဆိုလို့ရှိရင်တော့အခင်ဆုံးဆိုလို့ရှိရင်လည်းပြောလို့ရတယ်အခင်ဆုံးလို့ပြောလို့ရတယ်ဘာကြောင့်လဲဆိုတော့ဟိုပြောမနာဆိုမနာတွေဖြစ်တဲ့အတွက်ကြောင့်မလို့အဲ့လိုပြောလို့ရတယ်ဟုတ်ကိုကျော်သိချင်တာတွေတခုရှိလို့မေးချင်လို့ပြောပြဟုတ်ကျွန်တော်ကိုချစ်လားဟမ်မလီအချစ်ဖို့သူ့မှာမချစ်တော့အလောက်ကြီးပါအဓိကတော့ပရိသတ်တွေကျွန်တော်တို့က entertainer တွေဖြစ်တယ်ဆိုတော့ဟိုအဓိကတော့ဒီကိစ္စလေးကလှုပ်ယူမှုတခုမဟုတ်ဘဲနဲ့ကျွန်တော်တို့နှစ်ယောက်ရဲ့အပြင်ကဒီခင်မင်မှုကိုပရိသတ်ကတွေ့သွားတာဆိုတော့သူတို့ပျော်ရွှင်ရတယ်လို့ဟိုဆိုလို့ရှိရင်ကျွန်တော်တို့ကကြည်နက်တယ်ပေါ့နော်အဓိကတော့ဟိုကျွန်တော်အဲ့တော့စိုးရင်သွားတာရှိတယ်ကျွန်တော်ကနည်းနည်းဟိုစရတာနည်းနည်းလွန်သွားတယ်လို့ကျွန်တော်ကိုကျွန်တော်လည်းသိတယ်ပေါ့နော်အဲ့ဒီအတွက်လည်းဟိုကျွန်တော်တောင်းပန်ပြီးသွားပြီအဲ့ကိစ္စဟိုပရိသတ်တွေလည်းသိပြီးသွားပြီတယောက်နဲ့တယောက်စိတ်မဆိုးပါဘူးဆိုတဲ့ဟာကိုလည်းကျွန်တော်ပြောထားရဲဆိုတော့ကျွန်တော်တော်သေးတယ်လို့မဟုတ်လို့ရှိရင်စိတ်ဆိုးသွားရင်မကောင်းဘူးအဲ့ဒါကိုလည်းကျွန်တော်ကလေစရရင်စိတ်ဆိုးတာလည်းမကောင်းဆိုတာလည်းသိတယ်ဒါပေမဲ့ကျွန်တော်အဲ့ဒီဟာကျွန်တော်အကျင့်လို့ဖြစ်နေရပျော်ပျော်နေတယ်ဟိုစရတယ်ဆိုတာအကျင့်လို့ဖြစ်နေရခါလေးကြလို့ရှိရင်လည်းလွန်လွန်သွားတယ်အဲအဲ့ဒါကိုတော့ကျွန်တော်နည်းနည်းပြင်ရမယ်လို့ကျွန်တော်ထင်တယ်ဟုတ်လှုပ်ပါချစ်လားလို့ညနေပြန်ဆင်ရှိပါလိမ့်မပြောချင်ဘူးလှုပ်ပါချစ်လားစိုးနေကွာပြောပြတယ်ဟိုသူကတော့လမ်းပြောနေသေးတယ်ကိုကောင်းရေးတဲ့အဲပြိသက်တရားတဲ့ဟိုကျွန်တော်တို့နှစ်ယောက်ကိုတဲ့အရင်တော့အမုံမသည်ပြီးသွားတော့တဲ့သူတို့ဘာမှမပြောတော့ဘူးပေါ့နော်ဟိုအချိန်ကြီးကြောင်းကြောင်းမျိုးမျိုးကြောင်းအခုကြတော့တဲ့ပြန်ဆနေကြပြီတဲ့ကျွန်တော်တို့နှစ်ယောက်ကိုတဲ့အဲ့တော်သေးရဲ့ပြိသက်တွေမသိတဲ့အချက်တခုပြောပြအောင်မယ်ဘာလဲလို့ဟွာလို့ကိုကျော်လို့ဆိုတော့တိလာတဲ့ကိုကောင်းတဲ့ဟိုဘန်ကောက်သွားတော့လေတဲ့ Blackpink ပွဲသွားတော့တဲ့ဝစ်ထားတဲ့အင်ကြီးလေသာအင်ကြီးလေတဲ့အဲ့ဒီအရာအတိုင်းပဲတဲ့ကျွန်တော်လွန်ခဲ့တဲ့၃လရက်ကအဲ့အင်းကြီးကျွန်တော်ဝစ်ထားတာတဲ့ဒါပေမဲ့ကျွန်တော်စတိုရီလာပဲတင်လိုက်တော့တဲ့ပြိသက်တွေမတွေ့လိုက်ဘူးတဲ့တော်သေးတယ်ဆိုပြီးကျွန်တော်နောက်နေဆိုတော့အာသူလည်းဒါပြိသက်တွေကချစ်ခင်နေဟိုစကြနောက်ကြတော့သူကလည်းပျော်ရဲဆိုတော့ဟိုကျွန်တော်တို့ဒါညီကိုနှစ်ယောက်ကလည်းတကယ်ကိုပျော်ပါတယ်လို့ဟုတ်အခုတော့တိပါတယ်ပေါ့အဲဟိုဘာပြောဒါဟိုတိုက်ဆိုင်မှုလေးတွေပေါ့နော်ဒါပြိသက်မတိလိုက်ဘူးဆိုတော့ဟိုသူကပျော်ပြနေတာပေါ့နော်ကျွန်တော်နောက်မှာဟုတ်ဟုတ်အဲ့ဒါကျွန်တော်သိချင်တာပဲပြောဗျာကျွန်တော်ချစ်လားမချစ်ဘူးလားအရင်ပြောဗျာရမ်းပေါ့ချစ်တာပေါ့အာပြီးရောဗျာချိန်နဲ့သွားကြီးအဲ့ဒါဆိုလောလောဆယ်စိတ်မဆိုးနဲ့အာဝါမရှိဘူးသူနဲ့ကျွန်တော်နဲ့ကဟိုဟိုအကြိုက်ချင်းกว่าလေးလို့ဆိုရမယ်အရာရာတိုင်းမှာပေါ့နော်ကြိုက်တာချင်းတူတယ်သူရဲ့ fashion design နဲ့ကျွန်တော်ရဲ့ fashion design ပြီးတော့သူရဲ့ဟိုနေပုံထိုင်ပုံဥပမာဆိုလို့ရှိရင် तू อ่ะအပြင်မှာလည်းအဲ့လိုအေးအေးဆေးဆေးနေတာများတယ်ကျွန်တော်ကကြတော့အဲ့လိုမျိုးပျော်ပျော်ရွှင်ရွှင်နေရဲဆိုတော့နှစ်ယောက်ကတိုက်ကလုံးဝမတူဒါပေမဲ့ဟိုကျွန်တော်ကစနောက်ပြီဆိုလို့ရှိရင် तू တီတီနေလို့မရတော့ဘူးဆိုတော့ဟို तू ပါလိုက်ပါလာတာဒီဘက်တည်းကိုဟုတ်အဲ့လိုမျိုးဟုတ်တယ်။ तू ကစကားအတီပြောခြင်းတယ်။ကျွန်တော်ကအတီမပြောခြင်းဘူး။အတီမပြောခြင်းဘူးဆိုတာကျွန်တော်ပေါ့ပါဟိုဘယ်လိုဖော်မလဲ။ပေါ့ပြပြပြောတာမဟုတ်ဘူးစကားကို။အဲ့လိုမျိုးဘယ်လိုဖော်မလဲ။ကြောင်တစ်ယောက်ခင်မင်မှုမှာအဲ့လိုလွတ်လပ်လပ်ပဲပြောခြင်းတယ်။ तू ကမဟုတ်ဘူး။တခုဆိုလို့ရှိရင်အဲကိုကောင်းကကျွန်တော်ဟွာလေးပြောခြင်းတယ်သိရမလား။အဲ့လိုမျိုးလူကြီးဆန်ဆန်ကြီးအဲလူကြီးဆန်ဆန်ကြီးကျွန်တော်ပြောရင်အာလို့ပြောပြောစရာရှိရပြောကိုကျော်ဘာမှဝမ်းပြင်းအဲ့လိုမျိုးပေါ့နော်။ကြောင်တစ်ယောက်ကအဲ့လိုမျိုးမတူဘူး။ဒါပေမဲ့ဟိုဘယ်လိုဖြစ်လို့အဲ့လိုမျိုးဟိုနှစ်ယောက်ကအရန်ခင်ပြီးတဲ့လေတော့ကျွန်တော်လည်းမပြောတတ်ဘူးဟုတ်အဲအားလုံးပဲအဟိုဟိုစိတ်ချမ်းသာရင်ကိုကြီးချမ်းသာရှင်နေပြည့်စုံပါစေเนาะအဲပြီးတော့ကျွန်တော်လည်းနောက်ထပ်ဟိုဒီထက်ပို့ပြီးတော့ချစ်ပေးကြပါအဲပြီးတော့နောက်တစ်ခုကဟိုကျွန်တော်ပေါ်မှာအဲ့လိုမျိုးဟိုအထင်လွဲမြင်မှာဖြစ်နေတဲ့ဟိုပြိသက်တွေရှိလို့ရှိရင်လည်းကျွန်တော်မေတ္တာပေးပါတယ်အဲ့ဒီတော့လည်းကျွန်တော်ပေါ်မေတ္တာလေးပြန်ပေးပါလို့ကျွန်တော်တောင်းဆိုချင်ပါတယ်အားလုံးပဲအဲမင်္ဂလာရှိတဲ့နေ့ရက်လေးပိုင်ဆိုင်နိုင်ကြပါစေ